ဆယ်လီဝပရိသတ်များအားလုံးမင်္ဂလာပါရှင်ဒီကနေ့မှာတော့ဆယ်လီရွေးသတင်းတွေကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ဆယ်လီရွေးသတင်းတွေကိုအမြန်အပဒေတ်ဆောင်ကြည့်ဖို့ဆိုရင်တော့ဆယ်လီဝရှင်နယ်ကိုစပ်စခရိုက်လုပ်ပြီးအားပေးချပါအောင်ရှင်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့နိုင်ငံကျော်မတန်ဆွမ်းဆိုတော့ပိုင်သက်ကျော်ကိုစစ်ကောင်စီကစီဒီအမ်ထောက်ပံ့မှုနဲ့အလုပ်ကြမ်းနဲ
ဆိုရဲမိတ်ဆွေကပြောကြားထားပါတယ်2020ခုနှစ်မတ်လမှာမတန်ဆွမ်းဆိုတော့ပိုင်းတဲ့ကြော်ကိုစစ်ကောင်စီက CDM ထောက်ပံ့မှုနဲ့ဖမ်းဆီးခဲ့ပြီးဇွန်လအတွင်းမှာစိန်ထောင်အထူးတရားရုံးကအကြမ်းဖက်တိုက်ဖျက်ရေးဥပဒေပုံမှာ50ညနဲ့အလုတ်ကျန်းတဲ့ထောင်နဲ့3နှစ်ချမှတ်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။ကိုပိုင်သက်ကျော်ထောင်3နှစ်ကျသွားပါတယ်။အကြမ်းဖက်ဥပဒေ50ညနဲ့အင်းစိန်ထောင်တရားရုံးကအမိန့်ချထားတာပါ။ဖမ်းတော့က CDM တွေကိုထောက်ပံ့နေဆိုပြီးသူနေတဲ့လှိုင်သာယာနဝရီအိမ်ယာမှာဝင်ဖမ်းသွားတာပါ။ CDM တွေကိုထောက်ပံ့နေဆိုပြီးဖမ်းသွားခဲ့တာလို့ပိုင်သက်ကျော်ရဲ့မိတ်ဆွေတို့ကပြောကြားထားပါတယ်။အဆိုတော်ပိုင်သက်ကျော်ကိုဖမ်းဆီးရန်အကြမ်းဖက်စစ်ကောင်စီရဲ့လော်ဘီဟန်ငိမ့်ဦးက Telegram မှာတဆင့်ဖမ်းဆီးရန်လှုံ့ဆော်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။ဒီကနေ့ဆယ်လီတွေရဲ့သတင်းတွေကိုကြည့်ပြီးဆယ်လီဝပရိသတ်များအားလုံးလည်းကျေနပ်ကြလိမ့်မယ်လို့မျှော်လင့်ပါတယ်။အားလုံးကောင်းသောနေ့ရက်လေးကိုပိုင်ဆိုင်ကြပါစေလို့ဆယ်လီဝ Channel ကဆုတောင်းပေးလိုက်ပါတယ်ရှင်။